แกเอาเงินมึงมาว่าเอาเงินที่ฉันเนี่ยจะสบายสิบห้าตีตัวปัตมาทั้งหมดตอนนี้นั่นมีเท่าไหร่ต้องเสียไปเยอะจีมามีต้องเราจะจ่ายว่าที่คนเจอสุดเลยฮะเนอะอะไรจีมาสิบเลยสิบเลยดูเป็นยังจีมาต้องมีเป็นต้องมีดูเป็นยังอะกูเลยอยากที่ต้องพี่แค่จีมาต้องมีสุดเป็นยังไหนล่ะวะเนาะเรื่องที่สิบเลยเจ็บไปก็ตะคุ่มอะไรมาเปลี่ยนใจสิบเป็นนะที่มันก็เป็นงาเป๋เสบไปก็งาเป๋งาเป๋สุดใจวะเนาะที่มันที่ประมาณจะไปเจอที่มันก็เป็นเจ็บเป็นนิบเลยนะนิบเลยที่เอามันนิบเลยสุดเปลี่ยนใจวะเนาะมันนิบเลยสุดเปลี่ยนใจที่มันก็เป็นคงเป๋ใช่ไหมแกเอามาใช่ไหมคงไปคงไปสุดจะจ้าวเนาะแล้วเราจะมาคู่ไปตรงไปเชียวเนาะคู่ไปก็ตรงไปก็ว่าจะจ้าไหนเนาะเออตรงนี้เอามาอยู่ที่พระจอมนะมาตัวจะทำวิญญาณตรงชอบจะทำวิญญาณตรงชอบสุดทวีเดียวเนาะตรงชอบตรงชอบจะไปเยอะบ่今我们东桥的在一百年就能看下来了，喏。这东西东西东西是些么呢？哎，对，现在不是你嘛，我们没得把你都出来面来了，喏。这这东西啊，这东西出来，东西厉害的嘛，东西厉害的。这这菜瓜的嘛，这菜瓜的。俺说这那啥的水可能我听嘛，我那说话，可咱们是东北的，喏，不搞那个，喏，那啥的水呢？ဒီမှာတော့ဒီကောင်လေး30ကိုကျွန်တော်တို့အထောက်ပါ80ထောက်တာနော်ဆီရှစ်ဒီကောင်ကပိတ်ရပေါ့ရှစ်ရှစ်ထောက်တာယူဆွဲထုတ်တာနော်အဲ့တော့27တကွာရှိမယ်27တကွာရှိမယ်ပြီးသွားလို့ရှင်ဒီဒီမှာဒီရလေးရောမိကြတာဒါတော့87ဒါတော့87ဆိုပြီးထွက်တာတော့87ဆိုပြီးထွက်တာလေအဲ့မှာမှဒီမှာ98ဒီမှာ98ဆိုပြီးထွက်လာမှာနော်သူဟာလည်းတကယ်တမ်းကတော့မဖြစ်ကြဘူးမဆိုဘဲသူကဒီပုံမှာကဆယ်ပြည့်ပြီးထွက်တာလေဒီမှာ80 89ဆိုပြောတာနော်ဒီမှာ80 80ဆိုပြောဒီမှာ89လို့ထွက်လာနိုင်တယ်ဗျာနော်အဲ့တော့ရိုးရှင်းပါလေ89လို့ကပြီးတော့ဒီမှာသူရှင်မှာပါထူးခြားရှိသေးတယ်ဒီအပေါ်ကနေ3000ဒီမှာအောက်မှာ3000လို့ပြန်စင်တယ်ဒီအပေါ်ကနေ97ကအောက်မှာ97လို့ပြန်စင်တော့ဒီ30တကွာပေါ့ဗျာနော်ထည့်ထိုးသေးတယ်ဗျာနော်ရန်ပြီးတော့30တကွာတော့ထည့်ထိုးသေးတယ်လို့ကျင်းနေပါတော့ကြာနေတူကျွန်တော်30ထပ်ပြီးတော့87ကိုတော့ကျွန်တော်ပြီးသားတယ်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်87ကဒီမှာဒီမှာအလယ်နက်ခတ်ပြင်ဆိုတော့ဒီ87ကအလယ်နက်ခတ်ပြင်လားအလယ်နက်ခတ်ပြင်အလယ်နက်ခတ်ဖြစ်တဲ့ဟာကိုခွေတိုးဆို38လေးကိုခွေတိုးပါတော့ဒါ3ရက်တွေပေါ့အဲ့မှာမှဒီ87ကပြန်ကြလဲဖြစ်နေရဆိုတော့လေကျွန်တော်87ကိုပဲဟိုရွေးပြီးသားပါเนาะ30ရတော့ကိုကြိုင်တော့ထည့်ထုတ်ပါတော့เนาะအဲ့တော့ကနန်းထုတ်ပြီပါเนาะတစ်ချက်ဒါတော့စက်ကွန်ကြာတာရင်းနေပါเนาะအဲ့ဒီဘက်ကိုတော့ဒီစက်ကွန်ရဲ့နေတော့နံပါတ်ဥပစာပေးနေနေတော့87နဲ့63နှစ်ကွက်ထုတ်တာပါเนาะ87ကို63တော့ကြိုက်တယ်ပြီးတော့အစင်ဒီကောင်အတိအရဘာမှမတူတာဒီနှစ်ပတ်ကိုထည့်ထုတ်ပါတော့တကယ်လို့ဟိုတနင်္ဂနွေဟိုမွေးရည်ပါမထိုးဆိုတော့ဒီနေ့ဒီအောက်ကတော့ပါဒီကောင်က69ရတော့ကတော့ပြရတယ်ဒီ87နဲ့တစ်စရာကြတော့ကျွန်တော်ဒါမင်းညထွက်ထားတဲ့ကနန်းနဲ့ပေါ့နော်ကနန်းနဲ့လက်ဖက်ပြလို့အလင်းလက်ဖက်ပြလို့အလင်းလက်ဖက်ကိုတည့်တဲ့ခွေထိုးဆိုတဲ့ဟာရပါတော့ဒီနှစ်ခုကိုကျွေးထုတ်တာပါတော့တကယ်တမ်းကျတော့အဲ့ကမ္မလေးတော်တော်များများကောင်းတယ်ဗျ40လို့ပါလို့လည်းကောင်းတယ်လေ
ေးသုံးကြတော့ပါတော့လေဒါပေမဲ့ကျွန်တော်လည်းခဏရန်အခုတော့မှ၅ခွက်ဖြစ်နေပြီပေါ့နော်ဒါတော့ရန်သုံးရတဲ့ main နဲ့ပေါ့နော်အားလုံးအောင်မြင်ကြအောင်ကြပါ